ရကုံတို့နေစဉ်နိုင်ငံခြားသားခရီးသွား200မှ300ဦးခန့်ဝင်ရောက်အာရှခရီးသွားများအများဆုံးလာရောက်ဟုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အခုလအတွင်းမှာရွှေရကုံစင်တီတော်ကြီးတို့လာရောက်ဖူးမြော်တဲ့နိုင်ငံခြားသားခရီးသွားတွေတရက်ကို200မှ300ဦးခန့်ဝင်ရောက်လာတယ်လို့ရွှေရကုံစင်တီတော်ကောဘကအဖွဲ့ထံမှသိရပါတယ်။အရင်လတွေတုန်းကတရက်ကိုလူကြီးတရက်မှ200ဦးခန့်သာဝင်ရောက်ခဲ့ပြီးအခုစတင်မာလာမှာတော့အနည်းငယ်တိုးလာတာဖြစ်ပါတယ်။ရွှေရကုံစေတီတော်ကြီးတို့လာရောက်တဲ့ပြည်ရင်းပြည်ပဖျားဖူးအခြေအနေတွေနဲ့ပတ်သက်လို့ရွှေရကုံစေတီတော်ဂောဘကအဖွဲ့ဝင်ဦးဖိုးတင်းကအခုလိုပြောပြထားပါတယ်။ဟုတ်နော်။ဈာရည်ပြပါ။အဲဈာရည်ပြပါတော့1000ပတ်ဝန်းကျင်လောက်ပဲဝင်တာပေါ့နော်။ဒီလိုဟိုစနေစနေငွေလေးကြတော့လေ5000 6000အထိဝင်လာတာ။လေတွေရတော့တက်ချက်တော့ဒီပါခီးသွားတော့ပုံမှန်လေးတဲ့ခင်ဗျာတနည်းကို every 100နဲ့300ကြားပေါ့အဲ့ဒီလောက်ပဲဝင်ပါတယ်အဲကိုဗစ်ပြီးစားတော့အဲ့လောက်ပဲရှိတာပေါ့တစ်ခါလေးတော့အဲ့လောက်ထိတော့ဟို100 300တော့ဖြစ်လာပြီပေါ့ဒါပေမဲ့ကိုဗစ်မတိုင်ဒီအခြေအနေမျိုးကတော့ရောက်ဖို့တော့အများကြီးလိုသေးတာပေါ့အဲ့ရှိရတော့ဒီတရုတ်ရယ်ထိုင်းရယ်နောက်ဗီယက်နမ်ပေါ့နော်ဒါတွေလာကြပါတယ်အင်ဒီယကလာပါတယ်ခင်ဗျာရွှေရကုံစေတီတော်ကိုပြည်ရင်းခရီးသွားတွေဟာပုံမှန်နေရတွေမှာတရက်ကို2000ခန့်၊ပေရက်တွေမှာတရက်ကိုလူကြီး5000မှ6000ခန့်ဝင်ရောက်နေပြီးပြည်ပခရီးသွားတွေကတော့တရက်ကို200မှ300ဦးခန့်ဝင်ရောက်တယ်လို့ဆိုပါတယ်။ရွှေရကုံစေတီတော်ကိုတရုတ်၊ထိုင်း၊ဗီယက်နမ်၊အိန္ဒိယဖျားဖူးခရီးသွားတွေအများဆုံးဝင်ရောက်နေပြီးကိုဗစ်ဖြစ်ချိန်ကနေစလို့ဖျားဖူးဝင်ရောက်မှုမရှိသလောက်နည်းပါးခဲ့ရမှာတပြေးပြေးတိုးလာတာဖြစ်တယ်လို့ပြောပါတယ်။ကိုဗစ်တွေမဖြစ်ခင်တုန်းကတော့ရွှေရကုံစေတီတော်တို့တရက်ကိုနိုင်ငံခြားသားခရီးသွားဦးရေ4000 5000လောက်ဝင်ရောက်ခဲ့ပြီးအဲ့ဒီလိုအခြေအနေမျိုးပြန်မရောက်သေးပေမဲ့ခရီးသွားတွေတော့အနည်းငယ်တိုးလာတယ်လို့သိရပါတယ်ရှင်။